တရင်ပေးသမျှလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့စက်တင်ဘာလ16ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုသုံးတီကြီးစုနားဆင်ပေးဖို့မြေတားရက်ခန့်အပ်ပါတယ်ခင်ဗျာအခုတကပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ဆိုင်တောက်မှာစကောင်းစီတက်ကလေရင်များနဲ့ဘုံကျဲပြန်ကစတက်ရဲ့မီရှုံမှုကြောင့်နေနေရနိပါပြကြပြီးတော့တိုက်ပွဲများဆက်လက်ပြင်းထန်နေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ကချင်ပြည်နယ်ဖားကန်းမြို့နယ်ဆိုင်တောက်မှာအကြံဘတ်စကောင်းစီတက်ကဒီကနေ့မွန်လွဲပိုင်းမှာလေရင်များနဲ့ဘုံများကျဲချသွားတယ်လို့ဒေသနေပြည်သူများနဲ့ KIA သတင်းရင်းမြစ်ကပြောဆိုပါတယ်ဒီကနေ့စက်တင်ဘာလ16ရက်နေ့မွန်လွဲ 12:30 မိနစ်အချိန်မှာအကြံဘတ်စကောင်းစီတက်ကလေရင်များဖြင့်ဆိုင်တောင်လေရက်ကွက်နဲ့ဦးရုချောင်တပတ်ကမ်းမှာရှိတဲ့ယူကလစ်တောကိုဘုံများကျဲချခဲ့ကြောင်းဒီကနေ့မှာဆိုင်တောင်တိုက်ပွဲဟာ10ရက်မြောက်ဖြစ်ဆက်လက်ပြင်းထန်နေကြောင်းအကြံဘတ်စကောင်းစီတက်များကဆိုင်တောင်လက်ကီမန်ဟိုတယ်မှာတက်ဆွဲထားပြီးပြည်သူများကိုတစားကန်ဖမ်းဆီးခြင်းနဲ့တပ်ဖြတ်ခြင်းများလုပ်ဆောင်နေကြောင်းသိရပါတယ်ဒီနေ့နေ့လယ်12နာရီခွဲမှာလေရင်နဲ့ဘုံနေလာကြတယ်။ဆိုင်းတောင်လေရက်ကွက်နဲ့ဦးရုချောင်တပတ်ကန်ယူကလေတော်တဲကိုဘုံကြတယ်။တိုက်ပွဲကပြင်းထန်နေတော့မယ်။စကောင်းစီတက်တဲ့နဲ့အတူရှမ်းနေအဆက်နေတက်တဲ့လည်းပါတယ်။မီးရှို့နေကြတာ။လက်ကီမန်ဟိုတယ်ထဲမှာစတက်ကပြည်သူတွေကိုတစားကန်လို့ဖမ်းဆီးထားတာရှိတယ်။တိုက်ပွဲကတော့ဒီကနေ့နဲ့ဆိုရင်10ရက်မြောက်ရှိလာနေပြီလို့ဒေသတရင်ရင်းမြစ်ကပြောဆိုပါတယ်။ဒါပြင်ဒီကနေ့စက်တင်ဘာလ16ရက်နေ့မွန်လွယ်2:29မိနစ်အချိန်ကလည်းအကြံဘတ်စကောင်းစီကတိုက်လေရင်များနဲ့ဒုတိယအကြိမ်ထပ်မံဘုံကျဲချသွားခဲ့ကြောင်းသိရပါတယ်။လက်တလုံးမှာဂျမ်ဘတ်စကောင်းစီနဲ့လက်ဟောက်ခံအဆက်နေတံများကဆိုင်းတောင်းတွင်းမှာရှိတဲ့ပြည်သူနေအိမ်များကိုမီးရှို့မှုများဆက်လုဆောင်နေရနေအိမ်ပေါင်း150ကျော်နဲ့200နီးပါးမီးလောင်ပျက်စီးခဲ့ရကြောင်းအဆိုပါမီးရှို့မှုများကိုဇဲဟုပ်စုကလက်ရဲဆက်ရဲဆက်လက်ကျူးလွန်နေကြောင်းသိရပါတယ်။ဘာကန်မျိုးနယ်တွင်းမှာ KIA နဲ့ KPDF တပ်များကတင်ပိုက်ထားတဲ့အဂျမ်ဘတ်စကောင်းစီရဲ့တပ်စခန်းပေါင်း19ခုကိုတင်ပိုက်ရရှိထားပြီးအဂျမ်ဘတ်စကောင်းစီတပ်စခန်း9ခုကျန်ရှိနေတဲ့ကြောင်းသိရပါတယ်။ဘာကန်မျိုးနယ်မှာတင်ပိုက်ရန်ကျန်ရှိနေတဲ့ဂျမ်ဘတ်စကောင်းစီတပ်စခန်းများမှာဘာကန်တပ်မကုံ၊ကန်စီပြူဝါကုံကကောင်ပုံစကောင်းစီတက်စကန်ဘာကန်ရစကန်မစိုးရန်ထောင်လဲပြင်းရန်ချက်စကောင်းစီတက်စကန်ကာမိုင်းပြူအကုံကာမိုင်းရစကန်လုံခဲမြောက်ကုံစကောင်းစီစကန်တို့ဖြစ်ကြတယ်လို့သိရပါတယ်နောက်ထပ်တမတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့လွိုင်ကော်မျိုးမှာဘလူးချောင်းရေတက်လာမှုကြောင့်နေအိမ်များရေမြုံနေပြီးရေဘေးသင့်ပြည်သူများအတွက်အကူအညီများလိုအပ်နေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ကရင်နီပြည်နယ်လွိုင်ကော်မျိုးမှာဘလူးချောင်းရေမြင့်တက်လာမှုကြောင့်နေအိမ်များရေနှင်းမြုံနေပြီးပြည်သူများအကူအညီလိုအပ်နေတယ်လို့ဒေသတရင်ရင်းမြစ်တွေကပြောဆိုပါတယ်ဒီကနေ့စက်တင်ဘာလ16ရက်နေ့မှာလွိုင်ကော်မျိုးရကွက်များမှာရေများတက်လာပြီးနေအိမ်များနှင်းမြုပ်နေကြောင်းရှမ်းမိုင်မျိုးလည်းထိရေများရောက်နေပြီးခါလည်းထိရေများတက်လာနေကြောင်းအဓိကအပြင်ဘလူးချောင်းမှရေများမြင့်တက်လာခြင်းကြောင့်ထိုကဲ့သို့ရကွက်များမှာရေကြီးနေခြင်းဖြစ်ကြောင်းသိရှိရပါတယ်လွိုင်ကော်မျိုးနတ်ကော်မင်းစုဒေါ်နိုကူရှမ်းပိုင်ရွှေတောင်မှရှမ်းမိုင်နဲ့ရွှေတောင်မှအိမ်တော်တော်များများရေမြုပ်ပါတယ်နန်ကော့ကရေတက်တာစိုးစိုးမှပဲဒီကနေ့မနက်ထိကိုရေကတက်နေတော့မှရှမ်းမိုင်မျိုးလည်းမှရေကခါလည်းလောက်ထိရောက်နေပြီလို့ဒေသတရင်းရေးမြစ်ကပြောဆိုပါတယ်လက်ရှိမှာရေဘေးသင့်ပြည်သူများအတွက်အကူအညီများနဲ့ရွှေပြောင်းရေးတွက်ကယ်ဆယ်ရေးများလိုအပ်နေကြောင်းရေဘေးသင့်အိမ်အောင်စုနဲ့ပြည်သူရေးတွက်မသိရှိရသေးကြောင်းဒေသတရင်းရေးမြစ်ရဲ့အဆိုအရသိရပါတယ်။နောက်ထပ်ထမတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ကူညီကယ်ဆယ်ရေးမင်းမိတ်အောင်မီဒီယာများကဆောင်ရွက်နေကအဝေးရောက်များကနိုင်ငံကျိုးဘာမှလုပ်မပေးဘူးလို့ဇော်မဲလုံးဝေဖန်ထားမှုကိုတင်ဆက်ပေးကြပါတယ်။မီဒီယာတွေကကူညီကယ်ဆယ်ရေးလုပ်ငန်းတွေကိုမင်းမိတ်အောင်ဆောင်ရွက်နေကြောင်းနဲ့အဝေးမှနေသူတွေမြန်မာနိုင်ငံကျိုးကိုဘာမှလုပ်ဆောင်ပေးမှာမဟုတ်ဘူးလို့ဂျမ်ဘတ်စကောင်းစီရဲ့ပြောရေးစုခွင့်ရှိသူဇော်မဲလုံးကဝေဖန်တိုက်ခိုက်ပြောကြားလိုက်ပါတယ်။မြန်မာနိုင်ငံတော်ကရေကြီးရေရှမ်းကဲလို့ကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေရတဲ့ပတ်သက်ပြီးဂျမ်ဘတ်အာနာတိန်စကောင်းစီသတင်းထုတ်ပြန်ရေးဖွဲ့ခေါင်းဆောင်ဇော်မဲလုံးကစက်တင်ဘာလ16ရက်နေ့ဒီကနေ့ထုတ်သတင်းစာတွေမှာပြောကြားထားပါတယ်။ဂျမ်ဘတ်ပြောင်းလဲဇော်မဲလုံးရဲ့ပြောဆိုချက်မှာတော့ဒီနေရာမှာပြည်သူလူထုကိုကျွန်တော်အသိပေးပြောကြားလိုတာကပြည်ပြမီဒီယာတွေတခြားသောမြန်မာနိုင်ငံပေါ်ဖျက်လို့ပြစီလုံးနေသူတွေဟာကျွန်တော်တို့ရဲ့ကူညီကယ်ဆယ်ရေးလုပ်ငန်းတွေကိုမင်းမိတ်အောင်ဆောင်ရွက်နေတာနှင်းမျိုးစုံနဲ့တွေ့ရပါတယ်။ကောလာဟာလာနဲ့ပြည်သူကိုပုံမစိုးရင်ထိလက်အောင်ဆောင်ရွက်နေကြပါတယ်လို့ပြောပါတယ်။ဒါအပြင်ဝေရောက်နေသူတွေအနေနဲ့မြန်မာနိုင်ငံရဲ့အကျိုးကိုဘာမှလှုပ်ဆောင်ပေးမှာမဟုတ်ဘူးလို့ပြောင်းလင်ကွင်းရမဲလုံးကပြောပါတယ်။တဘာဝဘေးရန်ရနဲ့ရင်ဆိုင်နေရတဲ့ချိန်မှာကျွန်တော်တို့ရဲ့စူးစီးအားကိုပြသကြဖို့လိုပါတယ်။ကျွန်တော်တို့ရဲ့ညင်ညွတ်တဲ့အင်အားကိုပြသဖို့လိုပါတယ်။အဝေးမှနေပြီးမြန်မာနိုင်ငံရဲ့ပြည်ရပြည်ချောင်းကိုဆောင်ရွက်နေသူတွေအနေနဲ့မြန်မာနိုင်ငံရဲ့အကျိုးကိုဘာမှလှုပ်ဆောင်ပေးနိုင်မှာမဟုတ်ပါဘူး။လှုပ်ဆောင်ပေးမှာလည်းမဟုတ်ပါဘူး။မိမိတို့ရဲ့ပြည်တွင်အားမိမိတို့ရဲ့ပေါင်းစည်းအားနဲ့သာဆောင်ရွက်ရမှာဖြစ်ကြောင်းပြောကြားလိုပါတယ်လို့ဆိုပါတယ်။အဝေးရောက်ပြည်သူတွေကဘာမှလုပ်မပေးနိုင်ဘူးလို့စကောက်စီဘက်ကပြောနေပေမဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေကရောက်ရနိုင်ငံတည်တည်မှာရမောင်ငွေရှာဖွေပွဲတွေကိုနှီးမျိုးစုံနဲ့လှုပ်ဆောင်နေပြီးတော့ရေဘေးတွက်ရောစစ်ဘေးရှောင်ပြည်သူတွေတို့ပါကူညီပေးနေကြတာလည်းဖြစ်ပါတယ်။တပတ်မှာတော့ဂျမ်ဘတ်အာနာတိန်စကောက်စီဟာတဘာဝဘေးကဲဆက်ရေးလုပ်ငန်းတွေကိုထိထိရောက်ရောက်ဆောင်ရွက်ပေးခြင်းမရှိဘဲဒေါကင်ဂျီဖောင်ဒေးရှင်းလိုပရာဟိတလုပ်ငန်းတွေနဲ့ရပ်ဘက်ကူညီကဲဆက်ရေးဖွဲ့တွေစေတနာဝန်ထမ်းတွေကိုဖန်ဆီးပိတ်ပင်ဖိနှိပ်ချုပ်ချက်မှုတွေကြောင့်အရင်ရတားဆိုးရလက်ထက်ကလို့ပြည်သူအလုံးတက်တက်ကြွကြွဝိုင်းဝန်းကူညီမှုတွေမြင်တွေ့ရတာမရှိပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူတဦးကတော့ရေဘေးမှာပြည်သူတွေတည်ရတာတရားခဏ်ကစစ်တပ်ပဲ။
မောဇလာကနေကြိုတင်သတိပေးတာလည်းမရှိဘူးရေကြီးနေတဲ့အချိန်မှာလည်းစကောင်းဆောင်နေတဲ့ပြည်သူနဲ့တူရှိမနေဘူးသူတို့ကောင်းထဲမှာလက်လွတ်ထားတဲ့နေမြေတွေကိုဘုံကျဲဖို့ပဲတည်တယ်စတက်ရဲ့ရေချင်းကအင်းနီချင်းထိုင်းရဲ့ခြေပြားတောင်မမိဘူးလို့ပြောဆိုပါတယ်အင်းနီချင်းထိုင်းနိုင်ငံမှာရေဘေးဒုက္ခတွေကိုသူတို့ရဲ့ထိုင်းစတက်ကနေရဲရဲနေနဲ့ကူညီပေးခဲ့တာဖြစ်ပြီးတော့အကြံဘတ်စကောင်းစီတက်ကတော့ပြည်သူတွေကိုလေရင်နဲ့ဘုံကျဲတက်ခိုက်နေတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့ရပိုင်းကတက်ခတ်သွားတဲ့အင်ယာပြေမုံနိုင်ရာကီရဲ့အချိန်ကြောင့်ဗီယက်နမ်တရုတ်လာအိုနဲ့ထိုင်းနိုင်ငံတွေမှာရေဘေးတင်းခဲ့တယ်လို့မြန်မာနိုင်ငံမှာလည်းနေပြည်တော်ပါဝင်ရှမ်းပြည်နယ်မွန်ကရင်နီနဲ့ကရင်ပြည်နယ်တွေပဲခူးတိုင်းမကွေးတိုင်းမန္တလေးနဲ့အေရဝတီတိုင်းပါဝင်မျိုးနယ်56မျိုးနယ်မှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါတယ်စတင်မာလာ14ရက်နေ့ညပိုင်းထိနိုင်ငံတော်ဝန်လုံးမှာတည်ဆုံးသူ133ယောက်ပျောက်ဆုံးသူ64ယောက်ဒဏ်ရာရရှိသူ14ယောက်ရှိခဲ့တယ်လို့စကောင်းစစ်ကပြောပေမဲ့မြေပြင်လက်တွဲမှာတော့တည်ဆုံးသူရေတွက်ဟာဒိတက်ပိုများနိုင်ပြီး DVB မှာရရှိထားတဲ့စည်ရင်းရတော့တည်ဆုံးသူ300လောက်ရှိနေပြီလည်းဖြစ်ပါတယ်ရေကြီးရေရှမ်းမြေပြိုမှုကြောင့်နိုင်ငံတော်ဝန်လုံးမှရွှေပြောင်းခဲ့ရတဲ့နေအိမ်9,900ကျော်အိမ်အောင်စုပေါင်း9,800ကျော်လူဦးရေအနေနဲ့ကတော့3,200ကျော်ကိုဘေကင်းရယာယီကစေးစကန်တွေကိုရွှေပြောင်းပေးခဲ့ရတယ်လို့အကြံဘတ်စကောင်းစီရဲ့ပြန်ကြားရေးကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးဓာတ်မှန်တင်ဆက်ပေးခြင်းတဲ့တွင်ကတော့တပင်းနေခုတ်ပြီးတစ်ထုပ်များလို့ကင်းသားဓာတ်မှန်ဂျိုးပေါက်ခဲ့တာလို့အကြံဘတ်မင်းအောင်လိုင်ပြောဆိုတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။နေပြီးတော့ကောင်းစီနေမြေတဲကကင်းသားဓာတ်မှန်ဂျိုးပေါက်ခဲ့တာဟာကင်းသားချောင်းထက်မှတပင်းနေကိုအများပြားထုတ်ယူတာကြောင့်လို့အကြံဘတ်စကောင်းဆောင်မင်းအောင်လိုင်ကပြောလာပါတယ်။နေပြည်တော်ကောင်းစီနယ်မြေတွင်မိုးစတိုက်ရွာခဲ့ပြီးတဲ့နောက်ပျက်စီးခဲ့တဲ့လန်ဒရာတွေကိုစတင်မာလာ15ရက်နေ့မှာလိုက်ကြည့်ချိန်ဒုကအခုလိုပြောလိုက်တဲ့အကြောင်းနိုင်ငံပိုင်သတင်းတွေမှာဖော်ပြလာပါတယ်။ချောင်းတက်ပိုင်းမှာတထုတ်တာကြောင့်ရေစင်းစင်းနှုံးကိုထိမ့်သိမ့်နိုင်စွာနေခဲ့တယ်လို့ခုတ်ထားတဲ့တစ်ပင်းတွေကိုချောင်းတစ်ဖူးမှာစုပြုံထားတာကြောင့်ရေစင်းနဲ့တူမျောလာတဲ့တထုံးကြီးတွေရိုက်ခတ်မှုကြောင့်တမန်ကျိုးပေါက်တာလို့လည်းသူကပြောပါတယ်။အကြံဘက်စကောင်းဆောင်ဟာစတင်မာလာ3ရက်နေ့မှာစင်တီချောင်းရေရှမ်းလို့ပျက်စီးခဲ့တဲ့ဇေယတီတီနဲ့ပုပ္ပါတီတီမျိုးနယ်ကိုဆက်ထားတဲ့ဘဘာတိမျိုးပတ်လမ်းဘောကတိုက်ချောင်းတရာပြင်ဆင်နေတာကိုလည်းကြီးရှုစစ်ဆေးခဲ့တယ်လို့ဆိုပါတယ်။စင်တီချောင်းရေရှမ်းနေတဲ့ကိုခံခဲ့ရတဲ့စင်တီရွာထဲမှာတော့ချောင်းရီတင်ကြနေတာရှိသေးပြီးဒေသခံတွေကပြမနာမျိုးတွေကဘုံကြီးချောင်းနေမှာခိုးလုံနေကြရဆဲဖြစ်ပါတယ်။နေပြည်တော်ကရုတ်တရက်ရေကြီးမှုတွေတွင်စတင်မာလာ14ရက်နေ့ထိဆိုရင်တည်ဆုံးသူ52ဦးထိရှိထားတယ်လို့နေပြည်တော်ကောင်စီဥက္ကဋ္ဌကပြောဆိုပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့စေရိတ်စင်ငွေကြောင့်ပြုံးလဲမျိုး၆သွင်းနေတယ်ဆိုတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။စတက်ကတော်တွေတရှိရာပြုံးလဲမျိုးမှာစေရိတ်စင်ငွေတန်းလာပြီးတဲ့နောက်တချိန်ကတော့ဗန်းဖြည့်မျိုးဖြစ်ခဲ့ပေမဲ့လက်ရှိမှာတော့တိတ်ဆိတ်6ကက်လို့နေပါတယ်။မျိုးပေါ်ပါဝင်ရက်ွက်တချို့မှာနေနေနဲ့ဆိုင်ငန်းတွေတောက်ခတ်ပြီးတော့ပိတ်ထားကြတယ်လို့အခုရက်ပိုင်းပြုံးလင်းစီရောက်ရှိခဲ့သူတချို့တန်ကသိရပါတယ်။တိုက်ပွဲတွေမျိုးနားကိုကတ်လာချိန်မှာပြုံးလင်းစီလာရောက်လက်ပတ်တဲ့ခေးသွားဧည့်သည်တွေမရှိသလောက်နေပါသွားတယ်လို့ဟိုတယ်တွေလည်းပိတ်ထားကြပါတယ်။ပြုံးလင်းကနာမည်ကြီးမျိုးသားကန်တော်ကြီးဦးရင်ပါဝင်အဗန်းဖြည့်နေရာတွေမှာလည်းလူဝင်ထွက်ပါသွားတယ်လို့သိရပါတယ်။ဒါပြင်စတက်နဲ့ထိစပ်နေတဲ့နေရာတွေမှာနေထိုင်ကြတဲ့ဒေသခံတွေလည်းနေရာရွှေ့ပြောင်းတာတွေရှိနေပါတယ်။ဒါမှန်ပြည်သူကတော့ရက်ွက်တွေထဲမှာဆက်ရှိနေပါတယ်လို့ဘီယုံလွင်မျိုးကန်တဦးကပြောပါတယ်။ဘီယုံလွင်မှာစားတောက်ဆိုင်တွေကိုညာရှင်းနိုင်နောက်ဆုံးထားပိတ်ခိုင်းထားပြီးညာပိုင်းမှာမျိုးရင်းမျိုးပြင်လူသွားလာရှင်းလင်းသွားတယ်လို့သိရပါတယ်။လက်ရှိမှာဘီယုံလွင်မျိုးရှေ့ဘက်မိုင်50ကျော်ကွာတောင်ခိုင်းရွာတဝိုင်းမှာရှိတဲ့ဂျမစကောင်းစီရဲ့မြောက်တက်ရင်တွေကိုတောင်တက်ဒင်းနယ်လင်းနဲ့ PDF ပူပေါင်းတက်တွေကဒိုးဆက်စင်တက်ခိုက်နေခြင်းလည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွေမှာဗျုံလွင်မျိုးပြမှာရှိတဲ့စကောင်းစီတက်ကလနဲ့ကြီးပြုတ်ခုပေးတဲ့ပြခတ်တန်တွေကိုမျိုးဘော့ကပါအတိုင်းသာကြားနေရတယ်လို့သိရပါတယ်။ဒါအပြင်ဗျုံလွင်မျိုးစီဝင်ထွက်ရမျိုးပြမှာရှိတဲ့ဂုံးမြင့်တွေမှာအကြံဘက်စကောင်းစီကနေရာယူတဆွဲထားတယ်လို့လည်းသိရှိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လဇာမိုင်းတွင်နောင်ချိုမျိုးတီတင်းနယ်ကတင်းယူပြီးတဲ့နောက်ဗျုံလွင်ထိဆက်ပြီးတော့တိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်ဗျုံလွင်ကပြည်သူတွေလုံရင်းနဲ့မန္တလေးဘက်စီထွက်ခွာခဲ့ကြတာရှိပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုချေမင်းနဲ့ကိုဖြိုးစိရတော်တို့အမှုရဲမှာပါဝင်တဲ့နိုင်ချင်း၅ယောက်ကိုလာမယ့်24ရက်နေ့မှာဒေသံပေးတော့မယ်လို့သတင်းတွေထွက်ပေါ်နေတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ကိုချေမီကိုဖြိုးစိရတော်ကိုအောင်သူရားစော်နဲ့ကိုလာမျိုးအောင်တို့ဒေသံကျုံးမိန်ခံခဲ့ရတဲ့မှုမှာအမှုရဲနေနဲ့ပါဝင်နေတဲ့နိုင်ငံရေးကျင်းသူကျင်းသား၅ယောက်ကိုလာမယ့်စက်တင်ဘာ24ရက်နေ့မှာပြည်တန်စီရင်ချမှတ်တော့မယ်လို့ထောင်တွင်းနေဆက်သူတွေထံကသိရပါတယ်။အင်းစိန်ချင်းထောင်းမှာကိုမောင်ကျော်အမှုရဲဒေသံပေးထားတဲ့ကလေးတွေကို24ရက်နေ့မှာဒေသံစီရင်တော့မယ်လို့ကြားတယ်။အစားကမလိုဘူးဆိုပြီးရွှေ့ထားတာ။အခုတော့လာကုန်းရက်ကကလေးတွေကိုပေါင်းချိန်ကြတယ်။လယ်ဘင်းတွေကိုလာတိုင်းကြတယ်။ထောင်ဝင်စာသွားပို့ရင်သတင်းပေးပေးကြပါလို့ထဲကမှားလိုက်လို့ပါလို့ထောင်တွင်းနဲ့နေဆက်သူတယောက်ကပြောဆိုပါတယ်။လာမယ့်စက်တင်ဘာလ24ရက်နေ့မှာဒေတန်စီရင်မယ်လို့သတင်းတွေထွက်ပေါ်နေတဲ့နိုင်ချင်း9ယောက်ဟာအမျိုးသား4ယောက်နဲ့အမျိုးသမီး1ယောက်ဖြစ်တယ်လို့ကနဦးသိရပါတယ်။အကြမ်းမဲ့စကောင်းစီက2022ခုနှစ်ဇန်နဝါရီ21ရက်နေ့မှာကိုချင်းမင်းနဲ့ကိုဖြိုးစိရတော်တို့ကိုပုံမှန်49ကကြီး50စာမျက်စွဲ50ညားတို့နဲ့ဒေတန်ချမှတ်ခဲ့တာဖြစ်ပါတယ်။ကိုချင်းမင်းနဲ့ကိုဖြိုးစိရတော်တို့ကိုဇူလိုင်23ရက်နေ့မနက်3နာရီမှာကြိုးပေးကိုမြတ်ခဲ့တာဖြစ်ပြီးကိုလာမျိုးနဲ့ကိုအောင်သူရားစော်တို့ကိုတော့ဇူလိုင်24ရက်နေ့မှာကြိုးပေးလိုက်တာဖြစ်ပါတယ်။အဲဒီနောက်မှာတော့ကိုချင်းမင်းနဲ့ကိုဖြိုးစိရတော်ကိုအောင်သူရားစော်နဲ့ကိုလာမျိုးအောင်တို့ကိုပြည်ထက်စီရင်ဆောင်ရွက်ပြီးကြောင်းကြေညာစာကို2022ခုနှစ်ဇူလိုင်လ25ရက်နေ့မှာစကောင်းစီကထုတ်ပြန်ကြေညာခဲ့ပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့တကောင်းတောင်နေကဲဆက်ယုံရန်နာမှုမှာ
အလौဒမတအူးကိုဂျန်နတ်သိမ့်တာရောချေရရှိပြီးတော့အလौရှင်နဲ့အလौဒမသဘောတူစာချုပ်ရှိပေမဲ့နင်းနာကျေးတို့ရဲ့ဇော်ဒကာတက်ဖို့နေရာမရှိဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းဒီချိုင်းမြို့နယ်မောင်ကုန်းရွာမှာတည်ရှိတဲ့တရုတ်ရင်းနှီးမြို့နယ်မှာတကောင်းတောင်နေခဲ့ဆက်ယုံတနေ့ရနာမှုတို့ကနင်းနာကျေးပြည်အလौဒမတအူးကိုငွေကျပ်2,400တာရောချေပေးခဲ့တယ်လို့အစိုးရဆက်ယုံအလौဒမတအူးကပြောဆိုပါတယ်။အလौဒမများစုအကုန်လုံးကို2,400ပေးတယ်။လာစာတဝက်ရတော့မဟုတ်ဘူးပေါ့။သမင်းစရိတ်ရဲ့အပြင်စရိတ်ရဲ့2,400ပေးတာပေါ့စာချုံနဲ့လောက်တာဆိုတော့ရောချေးတဘောပေါ့လို့ဆိုပါလို့တမားကဆိုပါတယ်တရုတ်ရင်းနှီးမြို့နယ်မှာတကောင်းတောင်နေခဲ့ဆက်ယုံဟာမြန်မာလူတမားတထောင်ကျော်နဲ့လက်ပဲလောက်ကိုက်နေတာဖြစ်ပြီးတော့အောက်ချေးဝန်ထံတဦးဟာတလလဝါကကျန်5သိန်းခွဲနဲ့6သိန်းဝန်းကျင်ရရှိကအချင်းဘိုလောက်ကိုက်ရပါကတလ78သိန်းဝန်းကျင်ထိရရှိတယ်လို့ဆိုပါတယ်ဒါပြင်ခေါင်းဆောင်မိုင်ဝန်ထမ်းဖြစ်ပါကတလကို10သိန်းဝန်းကျင်ရရှိတယ်လို့ဆိုပါတယ်ဆက်ယုံလုပ်ငန်းတနေ့ရက်ဆိုင်းနာနဲ့ပတ်သက်ပြီးအလုပ်သမားတွေကိုပေးလျော့ခဲ့တဲ့ငွေချေးပမာဏနဲ့ပတ်သက်လို့အလုသမားတွေဘက်ကတစုံတရာစောဒကတပ်ပိုင်ကွင်းမရရှိခဲ့ဘူးလို့စက်ယုံလူသမားတဦးကပြောပါတယ်။ကိုရီဘက်ကစောဒကတပ်ပိုင်ကွင်းဘာမှမရှိကြတာ။ပြောမယ်ဆိုရင်ဝန်ထမ်းတွေကလည်းဒေးတိုင်းလုံလုံကြီးနားလည်ရတာနဲ့စာရင်နှစ်သိန်းကျော်ရတယ်ဆိုရင်ထိုင်နေရင်ရကြတာပဲဆိုတဲ့တွေးမျိုးနဲ့လေ။လက်ရှိကလည်းမြန်မာနိုင်ငံစီးပွားရေးကကြက်တင်းနေတဲ့အချိန်လေးဆိုတော့ဒီလောက်ရတာကိုတော်လာပြီလို့တွက်နေကြမှာပဲ။အခုချိန်မှာစာချုပ်နဲ့ချုပ်တယ်ပဲပြောပြောလူခွင့်ရေးဆိုတာရှိမှမရှိတော့တာ။ကိုရီကနဲတယ်ဆိုပြီးဘသူကိုပြောရတော့မှလဲလို့စောပါလူသမားတဦးကဆိုပါတယ်။အဲ့ဒီတကောင်းတောင်နေကဆက်ယုံလုပ်ငန်းတွေကိုခိုးလို့လုပ်ငန်းရဲ့ဆိုင်လိုက်တာဟာဇယုံလေပန်းနိုင်ဖို့အတွက်လိုအပ်တဲ့ကြောင်းမီးတွေမရှိတော့တဲ့အတွက်ဖြစ်တယ်လို့ဇယုံနဲ့နေဆက်သူတချို့ကဆိုပါတယ်။အစိုးရတကောင်းနေကဆက်ယုံလေပန်းဖို့အတွက်ကြောင်းမီးတွေကိုကလေးဝါမျိုးနဲ့မှရှိတဲ့ကြောင်းမီးတွေတွင်းနေတဲ့ဘီဘာနိုင်ငံတွေစီကတည်ယူပြီးဇယုံလေပန်းရတာဖြစ်ပေမဲ့လက်ရှိမှာကြောင်းမီးတွေဝင်မရှိတော့တာမို့ဇယုံရန်နာလိုက်ရတာလို့လူသမားတွေကဆိုပါတယ်။အဓိကကကလေးဝါဘက်ကကြောင်းမီးတွေမဝင်တာ။ပင်လယ်ထောပေါက်တွေဘက်ကလည်းကြောင်းမီးတွေမရတာလေ။ဒီကနေ့ထုတ်လို့ရတဲ့နေကတွေကိုစင်ကာပူကိုအေရော်ရီမြေကနေတဆင့်ပင်လယ်ထောပေါက်ဘက်ကိုပို့တာလေ။အပိုင်းမှာအေးဘက်ကလည်းတိုက်ပွဲတွေဖြစ်နေတော့အဲ့ဘက်ကလည်းဂုံချမ်းကမရဘူးလေ။ဂုံချမ်းဆိုတာကြောင်မီးသွေးမရတာပေါ့လို့တကောင်းနေကဆက်ယုံမှာစနေဝင်းကျင်အလုံးလောက်ကင်ပူးတဲ့လုံသမားဟောင်းတဦးကဆိုပါတယ်။အစောပါတကောင်းတောင်နေကဆက်ယုံဟာဆေယနာတိန်ကာလာတွင်ချင်းချင်းရန်နာခဲ့ရဘူးတယ်လို့လုံသမားတချို့ကပြောပါတယ်။တကောင်းတောင်နေကဆက်ယုံဝင်းတွဲမှာဆဲဟုစုဘွဲဝင်တွေကိုလက်ခံထားတဲ့တော့ပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလအတွင်းမှာဒေါ်လိုင်းတပွဲတွေကဆက်ယုံကိုဓာအပေးနေတဲ့ဓာအလိုင်းတွေကိုပေါက်ခွဲဖျက်ဆီးခဲ့တာကြောင့်ဆက်ယုံရန်နာခဲ့ရဘူးတယ်လို့ဆိုပါတယ်။ဒေါ်လိုင်းရေးစပိုင်းလောက်ကမိလိုင်းတွေဖျက်ထားလိုက်တော့ကအဲ့လိုပဲ။အခုလိုပဲနားတာ၃လေးကလောက်ရှိပြီလို့တကောင်းနေကဆက်ယုံလို့တမဟောင်းတဦးကဆိုပါတယ်။အဲ့ဒီတကောင်းတောင်နေကဆက်ယုံတီရှိရာဒေးချိုင်းနဲ့မောင်ကုန်းရွာနဲ့ဇယုံဆောင်ဇဲဟုစုစကန်းတွေကိုမြို့သားညညွေဆိုရအန်ယူဂျီဦးဆောင်တဲ့ဒေါ်လိုင်းတက်တွေကပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့မှာတင်ယူခဲ့ပြီးနောက်တလားကျော်ကြာစတိမာလာ3ရက်နေ့မှာဇယုံလုပ်ငန်းလက်ပတ်မှုရပ်ဆိုင်းခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့စတိမာလာ3ရက်နေ့ကအဲ့ဒီတကောင်းတောင်နေကဆက်ယုံနီးဒေါ်လိုင်းရဲ့အင်အားစုတွေဒိမ့်ပိုက်ထိန်းချုပ်ထားတဲ့မောင်ကုန်းရွာကိုအကြမ်းဖက်ဇဲဟုစုကတိုက်လေရင်တွေတုံးပြီးနှစ်ကြိမ်ဘုံကျဲရမှာဒေတာကန်ပြည်သူ5ဦးသေဆုံးပြီးအိုးရင်အဆောက်အဦးနဲ့ရင်ရန်ရအများပြပျက်စီးကနေကဆိုင်ယုံရှိကိုလည်းဘုံချရောက်ပောက်ကွဲမှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲဒီလိုဇေဟုစုရဲ့လေချောင်းဘုံကျဲတက်ခိုက်မှုပြီးတရက်ကြာစတိမာ3ရက်မှာတကောင်းတောင်နေကဆိုင်ယုံလုပ်ငန်းလက်ပတ်မှုကိုတရုတ်ကုမ္ပဏီကရပ်ဆိုင်းခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေကဆိုပါတယ်။ရန်နာရကတော့မောင်ကုန်းဘုံကျဲပြီးနောက်ရက်ပဲဗျအလौသမားတွေကတော့ကြောင်မီးသွေးမရလို့လို့ပြောတာပဲလို့ထိချိုင်းဒေသခံတဦးကပြောပါတယ်။ဆိုင်ယုံလက်ပတ်မှုရန်နာရအပါအဝင်လုံသမားတွေကိုရောချေးပေးရတာနဲ့ပတ်သက်ပြီးတရုတ်ကုမ္ပဏီဘက်ကတစုံတရာထုတ်ပြန်တာမရှိသေးပါဘူး။အစိုးရတရုတ်ရင်းနှီးမြှုပ်နှံမှုတကောင်းတောင်နေကဆက်ယုံရန်နာရဟာဆက်ယုံရဲ့သဘောထားတာဖြစ်ပြီးအန်ယူဂျီအစိုးရနဲ့မသက်ဆိုင်ဘူးလို့အန်ယူဂျီပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကပြောဆိုထားပါတယ်။နေကတဲ့ဒူပေါ်ထုတ်လုပ်နေတဲ့တကောင်းတောင်နေကဆက်ယုံဟာဆက်ယုံကစကိုင်းတိုင်းဒီချိုင်းမြို့နယ်ထဲမှာရှိပြီးတော့တတူတူတဲ့နေရာကမန္တလေးတိုင်းတပိတ်ချင်းနယ်ထဲမှာဖြစ်ပါတယ်။တကောင်းတောင်နေကဒူပေါ်အေးစီမံကိန်းကိုတရုတ်မြန်မာပူးပေါင်းဂျိုးခွဲဝေခန်းစားတဲ့စီမံကိန်းဖြစ်2008ခုနှစ်ကစတင်ကလောက်ကိုင်းဖို့တရုတ်နဲ့ဆဲဟုစုစာချုပ်ချုပ်ထားပြီးစီမံကိန်းကာလ20ဖြစ်ပါတယ်။အရေးစမန်ကင်စတင်ချိန်ကစပြီးဒေတာရင်းစိုက်ပျိုးမြေတွေပေါ်ဆုံးပြည့်မြင်းတွေဖုံးလွှမ်းပျက်စီးတာကြောင်မီသွေးလောင်းစာတွေအုံပြုတ်လို့တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးတာတွေကြောင့်ဒေတာခန်းတွေကစီမံကိန်းကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့တယ်လို့မြန်မာဝန်ထမ်းတွေပေါ်မှာလုံသမားခွင့်ရေးချိုးပေါမှုတွေအများပြားရှိခဲ့တဲ့အတွက်လုံသမားတွေကလည်းဆန္ဒပြတပိမောက်ကန့်ကွက်မှုတွေပြုလုပ်တဲ့ကြားကနေဇယုံကိုဆက်လက်လက်ဘက်ကနေကယ်တွေထုတ်လုပ်နေတာဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတိနားဆင်ခဲ့တဲ့သတင်းပေးတာများကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းဒေါ်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။